ဒီလိုပဲအသံတွေထွက်နေတော့လေးတွေထွက်နေတော့ဒါဟာဒီလိုပဲသူများလည်းယူကြကိုယ်လည်းယူကြဒီလိုပဲမေတ္တာတွေပို့ကြတာပါပဲဘာမှလည်းမထူးပါဘူးလို့ထင်မြင်ထင်ပါလိမ့်မယ်။ အဲ့တော့သရာဆိုတဲ့ယုံကြည်ချက်ရှိဖို့လိုပါတယ်။အဲ့လိုသရာတရားရှိဖို့ဒီကမေတ္တာပို့တာခံယူဖို့ခံယူတဲ့အခါရရှိဖို့ရရှိရင်ဘယ်လိုအကျိုးတူးတွေရှိမလဲဆိုတာကိုယုံကြည်ဖို့ဆိုတာလိုပါတယ်။ဒါကြောင့်မလို့ဦးစင်းကတက်သေးကအနေနဲ့သိပ္ပံနိကြကြဘုသူရရတာလေးနဲ့ထောက်ပြပါမယ်။ဂျပန်နိုင်ငံ ယူပပိတာပညာရှင်သိပ္ပံပညာရှင်ကြီးတယောက်ကစိတ်နဲ့ယုံနဲ့ဆက်ဆက်တဲ့သဘောကိုသိကျင်တာနဲ့သူလေ့လာမှုတစ်ခုသူ့ဒေသနာလုပ်ပါတယ်သူလုပ်တာကတော့ရေခွက်သုံးခွက်ဖန်ခွက်သုံးခွက်ယူလိုက်တယ်ပထမဖန်ခွက်ဒုတိယဖန်ခွက်တတိယဖန်ခွက်ကိုတောင်စီလောက်ချပြီးတော့ထားတယ်အဲဒီမှာနှံ့ရှင်းတဲ့ရေ ခွက်စီတခွက်စီမှာလက်သုံးလောက်အလိုထိထည့်ထားတယ်။ဆံကိုလည်းလက်တစ်စုံနှီးပါမြ။တမျိုးတွေသောဆံတွေကနေပြီးတော့ပဲလက်တစ်စုံစီတစ်စုံစီသုံးခုလိုထည့်လိုက်တယ်။ထည့်လိုက်ပြီးတော့ပထမဖန်ခွက်ကိုအဲ့ဒီပညာရှင်ကဂျေဇုတင်ပါတယ်လို့နှုတ်ဆက်လိုက်တယ်။ဂျေဇုတင်ပါတယ်လို့နှုတ်ဆက်တဲ့ တဘောဟာတတိတွေရှိတယ်ဘယ်လိုစိတ်မျိုးနဲ့နှုတ်ဆက်တာလဲဆိုတော့မိမိရဲ့အခက်အခဲကိုလူတယောက်ကလာပြီးတော့ကိုညီလိုက်တဲ့အခါမှာဝမ်းမြောက်ပြီးတော့ကိုညီတဲ့ပုဂ္ဂိုလ်ကိုဝမ်းမြောက်ဝမ်းသာစိတ်ကြည်နူးတဲ့စိတ်စေတနာဆိုတဲ့စိတ်တွေပါတယ်အဲ့ဒီလိုဝမ်းမြောက်ဝမ်းသာနဲ့ဖြစ်တဲ့ကြည်နူးတဲ့စိတ်ဓာတ်ပါရမယ် အဲ့လိုစိတ်ဓာတ်မျိုးတွေပါမှဖြစ်တာအခုလည်းဂျပန်ပညာရှင်ကြီးကဖန်ခွက်လို့ရိုးရိုးရုပ်တရားလို့သဘောမထားဘဲနဲ့သူ့ရဲ့အခက်အခဲကိုလာဖြေရှင်းသွားတဲ့ပုဂ္ဂိုလ်တယောက်ကိုနှုတ်ဆက်တဲ့သဘောနဲ့ဂျေဇုတင်ပါတယ်ဆိုတဲ့စိတ်ဓာတ်တည်ကြည်နူးတဲ့ဓာတ်တည်ဝမ်းမြောက်တဲ့ဓာတ်တည်ပါထည့်ပြီးတော့နှုတ်ဆက်လိုက်ဒုတိယဖန်ခွက်ကိုတော့ငတုံးလို့အဲ့လိုခေါ်လိုက် အဲ့လိုခေါ်တဲ့စိတ်ကလည်းကိုယ်တပည့်ဆရာကနေပြီးတော့သင်ကြားတာညံဝေးတဲ့အတွက်ကြောင့်ဆရာကအားမလို့အားမရနဲ့ဒေါသစိတ်အဲ့ဒီဒေါသစိတ်ဓာတ်ခံပါပြီးတော့ဆူလိုက်တဲ့သဘောအခုလည်းပညာရှင်ကြီးကဒုတိယဖန်ခွက်ကိုဒေါသပါတဲ့စိတ်နဲ့ငတုံးလို့သူကပြောလိုက်တယ် တတိယဖန်ခွက်ကတော့ဘာမှမပြောတော့အဲ့ဒီလိုနဲ့တလကြာတဲ့ခါကျတော့ပထမဂျေဇုတင်ပါတယ်ဆိုတဲ့ဖန်ခွက်ကအဲ့ဒီထဲမှာရှိတဲ့ရေကလည်းကြီးနေတယ်ဆံတွေကလည်းဖိုးပြီးတော့နူးယုံလေးပဲရှိဒုတိယဖန်ခွက်ကျတော့ရေတွေကနောက်ဆံတွေကလည်းရှွံ့အောင်မင်းအလုံးတော့သိမ့်မပြည့်ဘူး တတိယဖန်ခွက်ကျတော့ရွှွင့်နှစ်တည်းလို့ဖြစ်
Siddha Yudhaya the Bogu Lila. But Hama Pangwaga Sasane Sika, Wamyo de Sik, Jinu de Sik, Wamyo Biro de Gegu Jesu de Mare Sude, Sidana Babi, no said later. Ariye, Jinu de Wamyo de BD, Sayya Go Homa, San Oma, Mamedo, Ji Puin. Duria Pangwajaro. Dodane, Kata Mune, Majina Mune, Jandane Sene, Pure Lide, Tata Dijo, Sam Main, Yale Maini, Tadia Pangwajaro, Ubika Bilita. Are you Bama Bureau Busuri, Ubika, Robin? Dodagama, maybe your Sanumiadi. Bama Bure, Ubika Bugate. ဖန်ခွက်ကြတော့ရှုံးနေတယ်လို့ဖြစ်နေတာပေါ့ဒီခုလေဦးစင်းကမေတ္တာပို့တယ်ဆိုတော့ဦးစင်းရဲ့ပို့တဲ့မေတ္တာမှာဦးစင်းကသူ့မြန်မာနိုင်ငံသူနိုင်ငံသားတွေရောကဘာသူကဘာသားတွေကိုပညာရှင်ကြီးဖန်ခွက်ကိုနှုတ်ဆက်တယ်စိတ်မျိုးလို့တကယ်ကိုစိတ်ဓာတ်အရင်ကနေကျမ်းမာကြပါသည်ချမ်းသာကြပါသည်နှလုံးစိတ်ဝင်ငြိမ်းချမ်းကြပါသည်ဆိုတာစိတ်ဓာတ်ခံပါပြီးတော့ ညစွာဘုရားရဲ့ဂုဏတော်တရားတော်ရဲ့ဂုဏတော်သံဃာဂုဏတော်ရဲ့အဟုန်နဲ့ဦးစင်းရဲ့စေတနာနဲ့မေတ္တာနဲ့ပေါင်းစပ်ပြီးတော့ဒကာဓမ္မတွေကိုမေတ္တာပို့ပါမယ်မေတ္တာပို့တဲ့အခါမှာမေတ္တာဓာတ်အတန်ကြားနေတဲ့အချိန်ကမိမိကဝမ်းမြောက်ဝမ်းသာနဲ့မေတ္တာဓာတ်တည်ဘုရားကုန်ဓမ္မကုန်သံဃာကုန်ရဲ့ဓာတ်တွေငါရဲ့ကိုယ်မှာပြန့်နှံ့သွားပြီလို့အဲဒီလိုခံယူပြီးတော့ ဣဒ္ဓပုရာနာခံကြရအောင်ဘဝတုသဗ္ဗမင်္ဂလံရက္ခဏုသဗ္ဗတိဝတံသဗ္ဗဗုဒ္ဓ ानु ဘဝေနသရာသူခေဝန္တုတိဘဝတုသဗ္ဗမင်္ဂလံရက္ခဏုသဗ္ဗတိဝတံသဗ္ဗဓမ္မ ानु ဘဝမင်္ဂလံအလုံးစုံသောပြစ္ဆုတ်ပန်တန္တရာကြီးပွားခြင်းအကြောင်းကောင်းမြတ်သောမင်္ဂလာသည်တေတုံမာကံတင်တိုင်းကဒါကမအပေါင်းမြန်မာနိုင်ငံသူနိုင်ငံသားအပေါင်းကဘာသူကဘာသားအပေါင်းတို့အားဘဝတုစင်စစ်မသွေပြကြပါစေကုန်သတည်းတဗ္ဗဒေဝတာအလုံးစုံကုန်သောနတ်မြန်နာကောင်းနာပေါင်းတို့သည် တိတုံမာကံတင်တိုင်းကဒါကမအပေါင်းမြန်မာနိုင်ငံသူနိုင်ငံသားအပေါင်းကဘာသူကဘာသားအပေါင်းတို့အားရခန္တူယောဂဗေယံအန္တရေအသွေးသွေးတို့မှကင်းစင်ပပျောက်မကြရအောင်ဆောက်ရှောက်ကြပါစေကုန်သတည်းတဗ္ဗဗုဒ္ဓ အလုံးစုံသောတရားတော်တို့၏တကုတ်တေသောအာနုဘောတို့ကြောင့်၎င်းသဗ္ဗသံဃာနုဘဝေနအလုံးစုံသောသံဃာတော်တို့၏တကုတ်တေသောအာနုဘောတို့ကြောင့်၎င်းတေတုံမာကံသင်တိုင်းကဒါကမအပေါင်းမြန်မာနိုင်ငံသူနိုင်ငံသားအပေါင်းကဘာသူကဘာသားအပေါင်းတို့သည်တရားနေရောညပါဘေခါမဆိုင်အချိန်တိုင်း၌ သူခီကိုရောစိတ်ပါဘယမတန်းချမ်းသာခြင်းရှိကြကုန်သည်ယောဂကင်းခြင်းရှိကြကုန်သည်သောကကင်းခြင်းရှိကြကုန်သည်ဘဝတုစင်စစ်မသွေဖြစ်ကြပါစေကုန်သတည်းမြတ်တာပို့ပြီးရခါကြတော့စေတလုံးငြိမ်းချမ်းဖို့တရားဓမ္မ ကိုကြပါမယ်ဒီချိန်ကတော့တနိုင်ငံလုံးတစ်ကမ္ဘာလုံးသိတဲ့အတိုင်းပဲလူတွေရဲ့စိတ်မှာလူတို့မျက်စိနဲ့မမြင်နိုင်တဲ့အလွန်သေးငယ်လာတဲ့ကိုရိုနာဗိုင်းရပ်စ်ဆိုတာဒူတိုင်းလူတိုင်းရဲ့စိတ်ကိုချောက်ချားချောက်ချားစေတဲ့ဗိုင်းရပ်ကမြင်အောင်မမြင်ရတဲ့သေးသေးမုံမုံလေး ချောက်ချားနေတာကလူသားတွေကြောက်နေကြတယ်။
ဘိုင်းရတီမှာကြောက်လို့ မိသားစုချင်းတော့အတူတူမနေရအောင်ဖြစ်တယ်ကြောက်လန့်နေရတယ်အဲ့လိုကြောက်တာလူတိုင်းကြောက်တယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ဘာသာဝင်တိုင်းကြောက်တယ်ဘာသာဝင်တိုင်းဟာလူတိုင်းပဲအဲ့ဒီလူချင်းတူပြီးတော့ကိုရိုနာဘိုင်းနဲ့ဆိုတာလေးကိုကြောက်တာလေတူကြတယ်ဘာသာတရားကိုးကွယ်တာမတူဘဲနဲ့ဗိုင်းရပ်ကိုကြောက်တာတော့အတူတူကြပါပဲ အဲ့လိုကြောက်တဲ့အခါမှာနိုင်ငံသားပြန်လာတဲ့လူတွေပြည်ထဲမှာရှိတဲ့ဗိုင်းရပ်နဲ့ထိတွေ့တဲ့ပုံကိုယ်တွေကိုအိမ်မှာမနေရဘဲနဲ့ကွာရန်တိန်းချရတယ်။ဗိုင်းရပ်ဆက်ဆံမိတယ်ဆိုတဲ့အဲ့ဒီအသိလေးရရင်ပဲနှလုံးတော်ရင်ခုန်သွားပြီ။ရှိတာမရှိတာတော့မသိသေးဘူး။ရှိတဲ့ပုံကိုယ်နဲ့ထိစပ်နီးစပ်ခဲ့တဲ့ အဲ့ဒီပုဂ္ဂိုလ်တွေတတိကြီးလိုက်ပြီးတော့ကွာရတိုင်းကြီးချတဲ့အခါကျတော့အဲ့ဒီပုဂ္ဂိုလ်တွေအိမ်ကနေခွဲခွာပြီးတော့ကွာရတိုင်းကသွားတော့မယ်ဆိုတော့အားငယ်ပြီးစိုးရင်ကြောင်းကြတော့ကမိတွေတောင်းပြီးတော့သွားတယ်အဲ့လိုသွားတဲ့အခါမှာကိုရောက်တော့ချပီးတဲ့နေရာအဲ့ဒီနေရာကနေမသွားတော့ကဘာကြီးကကျယ်ပင်နဲ့သူ့အတွက်ကတော့ကျောတနေရာစာကိုပဲခွင့်ပြုတယ် ဘယ်မှာမသွားရဘူးလို့အမိန့်ချမှာရထဲရွာထဲမှာလဲမြို့တွေပိတ်ခြံတွေပိတ်လမ်းတွေပိတ်အိမ်တွေပိတ်အကုန်ပိတ်အဲ့လိုပိတ်တဲ့ခါကျလူတွေလဲအကျဉ်းကျပ်ဖြစ်လာကြတယ်အဲ့ဒီလူတွေအကုန်လုံးရဲ့စိတ်ကိုပြန်ကြည့်လိုက်တဲ့ခါကျတော့အကျဉ်းကျပ်ဖြစ်ခံရပြီဆိုတဲ့အချိန်ကနေစပြီးတော့စိတ်ကညှိုးနွမ်းသွားပါပြီပူလောင်သွားပါပြီ တောကမီးတွေတောက်ပါပြီကိုရင်ကိုနေရတော့လဲငါဘယ်နေမြန်ပေါ်မလဲဆိုတဲ့တောကစိုးရင်မှုတွေကွာရတိုင်းနဲ့ချတဲ့ပုဂ္ဂိုလ်ကတော့ငါတော့ယောဂရှိတဲ့လူနဲ့ထီးတွေ့ခံတော့ယောဂမြန်ပေါ်မလားဆိုပြီးတော့တနှုံနှုံဆင်းရဲနေတာလေ positive ဖြစ်တဲ့ဆိုတဲ့ပုဂ္ဂိုလ်ကယောဂမြန်ပို့ဆိုးလာမလားလို့ပြီးတော့ကြောက်ပြီးစိုးရင်နေရတာတုံလုံး တောကမီတောက်အခုဆိုရင်တကဘာလုံးမီးတောက်နေပြီတကဘာလုံးမှာရှိတဲ့လူသားတွေဘာသာဝင်တိုင်းအကုန်လုံးစိတ်ထဲမှာတောကမီတွေတောက်ဆင်းရဲမီတွေတောက်နှလုံးစိတ်မှာမငြင်းကြမဲနဲ့နှလုံးတုံရင်ခုန်နဲ့စားတော့လဲစိုးရင်စိတ်နဲ့နေတော့လဲစိုးရင်စိတ်နဲ့ထိုင်တော့လဲစိုးရင်စိတ်နဲ့ကြောင်းကြစိတ်နဲ့တောကမီတွေတောက် ယောဂရဲ့ပိုစတစ်ဖြစ်လာတဲ့ပုဂ္ဂိုလ်ကြတော့ငါတော့ပိုစတစ်ဖြစ်ပြီယောဂတကယ်ရှိပြီဆိုပြီးအဲ့ဒီချိန်ကစပြီးတော့စိတ်မချမ်းသာတော့ငါတော့ဒီယောဂနဲ့မြန်သေမလားအဲ့ဒီလိုစိတ်ကပိုပြီးတော့ပြင်းထန်လာသူနဲ့ထိတွေ့တဲ့လူကတော့ဖြစ်လားမဖြစ်လားမတွေ့သေးတော့နည်းနည်းချောင်သေးအိမ်ထဲမှာနေတဲ့ပုဂ္ဂိုလ်ကတော့မဖြစ်သေးတော့ချောင်သေးတယ်ဒါမှမဟုတ်လမ်းပြမထွက်ရဲဘူး ယောဂရှိတဲ့ပုဂ္ဂိုလ်ကယောဂတိုးတက်လာတော့ပထမချောင်ချောင်ရှိတဲ့နေရာနေပြီးတော့ယောဂပြင်းလာတော့ အဲ့နေရာမနေရတော့ ICU ထဲရောက်သွားအကျဉ်းကျတဖြည်းဖြည်းတဖြည်းဖြည်းနဲ့ကျဉ်းကျသွားတာအဲ့ဒီမှာကျတော့ယောဂရဲ့ပြင်းထန်တဲ့နှိမ့်စက်တဲ့တံမကြည့်မချမဆန့်ခံစားနေရအသက်ရှူလို့မရမဝအောင်ဖြစ်လာပြီအသက်တစ်ချက်ရှူဖို့ဟာ မနေကြိုးစားပြီးရုန်းကန်နေရတယ်။တကူလုံးမှာလဲယောဂရဲ့နှိမ့်စက်တဲ့တံဒီကြတဲ့တက်လိုက်တဲ့ဈေးတွေကဘုဒ္ဓဈေးတွေဆိုတော့ဟိုက်ကနေဟိုက်ကနေအာရိကြအဲ့လိုကြသွားတဲ့အခါမှာအာရိကုန်ခန်းတဲ့နှိမ့်စက်တဲ့တံယောဂရဲ့နှိမ့်စက်တဲ့တံအာရိတံဒီခံနေရတယ်။အာရိယမှာပြန်ကောင်းရင်တော့မသိဘူးလေပြန်မကောင်းတဲ့ပုဂ္ဂိုလ်ကတော့ မချိမဆန့်မနှဲကိုရှူလိုက်ပြီးတော့အကျဉ်းအကျပ်ဖြစ်ပြီးတော့အသက်ဆုံးဆုံးသွားပါတယ်အဲ့လိုဖြစ်တဲ့အခါမှာ positive မဖြစ်ဘူးအဲ့ဒီပုံကိုယ်ကဒုရောမပါဘူးတချို့ကြလည်း positive ဖြစ်တယ်စစ်လိုက်တဲ့အခါမှာ negative ဖြစ်သွားလို့ဝမ်းမြောက်ကြ
난 요가 마시래 보고 하래. 나 요가 마시고 소비죠. 이리 니나이니. 보즈리 필요. 보즈리가 아니 필요. 네거티 필요 와비 소이노. 아, 원이 다 알고. 이 다비네. 벨루베 원다다. 벨루베 시클리 롤라무, 찬다무, 진나무, 야게 바지. 코로나 바이나데 소래. 기리다 바이러스가 가봐 이마 시대 루다라이마 야옹이라고 못이자 코로나 바이나마 따마베 디로메루루 코로나 바이나마 따베네레 다가발롱 다인다네 총요메수인 다나이마 루다당록베이니 다나이마 루다당록베이니 루다당록레 모이니 바이오가마레메시 바바이나스마레메시베네 제바네가마수인 ကိုကိုသတ်တည်တာတနေ့ကိုသုံးသုံးလို့ရှိပါတကဘာလုံးတိုင်းတာနဲ့ခြုံပြောမယ်ဆိုရင်တနေ့ကိုနှစ်သောင်းလောက်ကတကဘာလုံးကကွာကိုသတ်တည်နေကြတယ်ဒီပြင်ယောဂာနဲ့သေးနေတာလဲမိနစ်တိုင်းလို့လို့ပဲကိုရိုနာဗိုင်းရပ်ထဲမှာပါဘူးဆိုပြီးနဲ့ငါသေးတဲ့ကလွတ်ပြီးအောင်မိနေကြတာမလွတ်ပါဘူးအားလုံးဟာကိုရိုနာဗိုင်းရပ်ထဲဆိုးတဲ့ကိလေသာဗိုင်းရပ်စ်က နှလုံးသားထဲမှာရှိထားပြီးပါပြီဒီခန္ဓာကြီးကလေကာယအဆောင်ကုန်တဲ့အခါမှာကံကမထောက်ပံ့နိုင်တဲ့အခါကျတော့အာရဇယုတ်ဒီပြတ်အဲလိုပြတ်ပြီးတော့ဒီယုတ်ကြီးနှိမ့်ဆက်တော့မလွတ်ပါဘူးပြေးလေပဲပြေးမယ်ကိုရိုနာဗိုင်းရပ်လောက်အောင်ဆိုအိမ်ထဲကမထပ်ဘူးဆိုတော့ပုပ်ကိုလွတ်တယ်ဆိုတဲ့ပုပ်ကိုလည်းဒီနေ့အဲ့အိမ်မှာပဲသိမ်းပါ တချို့လမ်းမသိမယ်တချို့ရင်းနေသိမယ်ဝေကရင်သိမယ်စစ်တက်ရင်သိမယ်ရံဖြစ်လို့သိမယ်မိုးကြိုးဖြစ်လို့သိမယ်လူတွေကကိုရိုနာဗိုင်းရပ်လွတ်ရင်သိခြင်းမှလွတ်တယ်လို့အောင်းမိတာမလွတ်ပါဘူးတဲ့ပြေးစမ်းမှကြက်တလားပြေးနေတဲ့ယုတ်ကြီးကကိုယ်အသက်မဲ့ယုတ်ကြီးကိုကမမြင်ရတဲ့ဗိုင်းရပ်လေးအခုကအတောင်တုံးလုံးခဲကြီးနဲ့ ဟာဒီခန္ဓာကိုယ်ကြီးကဗိုင်းရပ်ရှိပါပဲသူတတ်မှာသွေးတိုးတဲ့တတ်တော်မယ်စီဂျူတတ်တော်မယ်စီဂျူယောဂဆွဲပြီးဆိုရင်အဲ့စီဂျူစေးတော့တောင်းရင်တောင်းရနေပြီးတော့ကြောက်ကတ်တို့နှလုံးတို့ထိဒါရင်ဘယ်လိုလာတတ်တာလဲဒီကိုယ်ကြီးကတတ်တာအဲ့ဒါဆိုတတ်တတ်တဲ့ကိုယ်ကြီးကဗိုင်းရပ်ပဲကိုယ်ခင်းနဲ့ပြောမယ်ဆိုရင်ကိုရိုနာဗိုင်းရပ်ပဲ ကိုရိုနာဗိုင်းကဗိုင်းရကမှကုလို့ပြန်ကောင်းရင်ကောင်းမယ်ကာကွယ်စည်းထိုးရင်ရအောင်မယ်ဖြစ်လာမယ်သူကိုတတ်နိုင်တဲ့စေတီပေါ်မယ်သို့တော်ကိလေသာကိုတတ်တဲ့စေနဲ့ဒီခန္ဓာကိုယ်ကြီးမသေးအောင်ကာကွယ်မဲ့စေရတော့ကဘာမှမရှိပါဘူးဒါတွေကိုကောင်းနေမထဲကြဘူးအရေးကြီးတာကတော့ဒုဗုဒ္ဓဘာသာဝင်တွေကဘာသာတရားနဲ့ခံယူတတ်ဖို့လိုပါတယ် ကိုဘာသာရဲ့အနှစ်သာရဘုရားရဲ့အဆုံးအမအရာတွေကိုဥထည်ရွဲပြီးတော့နေရမယ်ဥထည်ရွဲပြီးတော့သေရမယ်အခုကအရာတွေဘေးချပြီးတော့ဒီဘိုင်းကစီပေါ်မလားဟဲ့ပေါ်မလားဟဲ့မျောနေမပေါ်လဲသေးရည်သေးမှာအရေယုတ်ကြီးဒီကောင်းကြီးသတ်လို့သေးမှာနော်ကင်းစာယောဂါလို့ဖြစ်ပြီဆိုရင်အသေးတုံရင်ကုန်နဲ့အရိကင်းစာရဲ့သတ်လို့သေးတာပဲ နှလုံးယောဂါဥမာကြီးကင်းစာယင်သားကင်းစာစသည်ဖြစ်ပေါ်လေယောဂါတမျိုးမျိုးနဲ့သတ်မဲ့ဒီခန္ဓာကိုယ်ကြီးကအဲ့ဒီဒီသတ်နေတဲ့ခန္ဓာကိုယ်ကြီးကိုဗိုင်းရပ်ကြီးလို့သိမင်းကြီးလို့မသိပဲနဲ့ဒါကြီးငါကိုယ်ကြီးလောက်ပြီးတော့ခဏကောင်းနေတဲ့အချိန်မှာငါကောင်းတယ်လို့စွဲထားတာကောင်းတဲ့ခဏခဏဝမ်းသာခဏကြည်နူး ခဏကျင်တတ်တာကိုအမြဲပဲလို့အောင်းမိနေကြပါလေ။အားလုံးလို့မြတ်စွာဘုရားမရဏမိဘဝိတ္တတိဒုဗုဒ္ဓဘာသာဝင်ကြားဘူးလားမကြားဘူးလားတော့မသိဘူး။မရဏငါအာမိမိငါသည်မရဏံသေခြင်းဘဝိတ္တတိဖြစ်လိုက်မယ်။မြတ်စွာဘုရားကအဘိနတုံနေယောညာယောနေယောညာယောငါသေးရမယ့်ပုဂ္ဂိုလ်ကြီးဒီယောကြီးကသတ်မဲ့ဟာကြီး
Daya ngāgu mōgu dāme kāna gōjī, Daya dāme akāngjī, dādī mīngjī lō, Arī lō, nīyō nīyāyō, āyōng bīyū bīyō, dīni yāme, yūni yāme, bōwāni yāme lō, kāyā hō rā. Dābhane dōbō dābhātā wēniyā, arāgu mādīrō, bāyrā mā lōyī ngārō mādīrō gūlō tēnī lē. Āyā, miyāsvā vyāsā shīrē arīyā tūrō gāngnī. Tathīrī, tajwērī, kīyīnī bīyīn dādamīrī. Miyāsvā vyāsā dādarāne chūngdūrē pōkūrīhā. Lōkā bāyrā shīrē mā lūtvāvī. Kīlītā bāyrā shīrē lūtvāvī, khanā bāyrā shīrē lūtvāvī. Payāsaka nāma thāung, khanā āyam kāma gongu shīrāng tēmīrō, tādhanāne chūnī mūgū jōbī bīrō, nyo bīrā nērē pōkū miyāgārō. Kūrūnā bāyināne lōlē tīyōjī tāme, mabīdēbū nābūvā tāme, mabīdēbū tāme, mabīdēbū tāme, pērō sūmāmdī. Kūrūnā bāyināka kāvāzīne tātē sīyā pōyīn, īrē, tūtō kīlītā, Tadde Sīgārō. Phyātisū pūyma. Pūyne phyāma lūpī ōma. Arī pūyne phyā lūpī pīyā, arī phyāo yōngjī ōma. Dūrō gāunē tūy ōma. Chāma īyālē kāng ōma. Nyasī nā kāle sīgālē kāng ōma. Arī dōma. Nyāsvā phyāyē kīlītā pāyināsku tadde mēgīn sīgī tōngu yā. Kūārō. Toro miyā miyā uzen līlā jīrē kājārō. Kīlītā tāme mē sīgū tōvāma jārō jāne jāre bīne bīnzi ājī sūrā jīyā. Sīrān tēn bīrō yārē chēnlī mā yātālā mīyōn bīrō kāmakūn kāntā jārē. Lō āng shāngjārē bījārē. Āyitā jā uzen ngā parānā lū ngā bālā vāmā lē kua kūtā pārē. Adi, gara mariya son sabi bhi. Haya bhiire amuji ngā ya bhi. Si naunro dangarori le taonji ghe bhi. Si bhubari le taonji ghe bhi. Adi, tādhanane gara mari bho ma. Phelu jizu bhiwa ma le lu uzin khoi jang bhi bhi ma le. Ayuta jang. Sinzare, tongzate. Pheha akongzongne, pheha barana le. Dagaramari, chushi zong loka ngaba lova mle lu. Sinyine kama. Dagaramari. Dire chen ha. Agu mire chen. Jinja pite chen. Yeye sese. Yoga nise khanyare chen. Ke me lu. Ke guin mayare chen. Tādhamīrī bhenāshī bīrō pāngdīn sāsānū māyārē āchēng. Sīpilīnī sīrūrī anāshī bīnē kūlū māyārūrē āchēng. Sīyāvūnī nē sābhī sīrē nē sīyōngjīmā nē bīrō. Arī sābhī sīrē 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 sīyāvūnī adhōng māyārūrē āchēng. Arī āchēng mā harī yōjī yēsāsā tātomē. Arī tā chēnhā. Bhaiyan lehme lo, na lehme lo, jama lehme lo. Bhu bhaiyanasaka dhibhiyan lo me, di diya me lo bhu. Khanaya me lo dao. Tamaraji lehme lo bhu, unijau lehme lo bhu, bhojoji lehme lo bhu, senyata lehme lo bhu, binyashi lehme lo bhu. Padhuma me lo bhu, achinja diya me chen. Hari lo, abhiyantan dong senyere chen, aku mere chen. Hari chen ma ngā. Chandha on keme sure. Ari, yue jene, uzen, teya bhyajin pite. Nagoreya koji ko cho ko mi ko da po yue jene nagira. Akuro dhagara maria jidu sapu adwe, uzen, ara, tegani, tebawa ma, ajinja, sinyaya me, achi ma, Nyingjian bhiro, lomyao bhiro, jinu bhiro, sinyin bhiro, dhinai aung. Hari kere loko ghe, uzen loko bhaare. Dobo ra bada wani, akuni kama bada yiri ale, pyatna ri, tadan jya ale.
Ano ko bada ko ko di bolu. Do Buddha bada wenya, ko bada le ko madi hu, tumya bada le madi hu. Tiang le majuza jau, beriya di, tadi siaru iya dekara kemari, ayah tayari naja nai musu biro. Nyaswa biya hodare taudang bidika. Dekaramari chote pinya bide muijigo. Yuru ya onu bada biyan bide diya ma lemjiu. Aito jau. Janan doji jau bini dawe. Ini aito do bauda bada wanya ko bada kudibu lure. Ko phaya jang dibu lure. Ko phaya ye teyao dibu lure. Ko phaya le jang madi bine. Dhubhada mane dhubhada kao ne lu, yora tabawam cha. Aita chan uzinwa ko bhada, ko bhaya, bhaale. Dhaku uzinwa jincho bhiro hobya vame. Miyaswa bhiya poena raga, sabhu ma loga dhuma ma, ngaku bhiya ime lu mashi ao, achadurabha ma bhiya ine ao, ngada anayya jine subi bhiya bhiya ram hau. Dunabhyamariya ayodhi bhekhanyinlo bhyabhilaramahu. Bhongrako jijinlo bhyabhilaramahu. Yangji chausai miyamin gongmyu bhyajinlo bhyabhilaramahu. Luriye shuinezaane gayanyanane yare songho. Alwereku khansajinlo bhyabhilaramahu. Dagaramariya shuinezaane yare nguine. Sautare jau ni dzau ni ma. Alaga thai miro. Rindu ni thai ni lu phaya poonara lem ho. Phaya poonara. Tadda nang vidu dhaya. Tadda waru ye siku. Shu simbo. Tadda waru ye siku. Shu simbibo. Shu simzi lu di lom ho. Shu sim ang. Pide ni. No, shūsīn zībū atvē nībībū bhyāpūnār. Dhāo nāmle re khācārā. Kūpādāya dhībē kūmī pjāo. Sīkū shūsīn zītē sūtā, sīsūtā vīnīmē. Sīkū shūsīn zītē sūtā, nāshīnō vīnīmē. Nāshīnō vīnīm pjāo. Pjūbībū dhū bhyāpūnār. Lūrīyān lūrīyān hā. Siddhiya, loba, dhoda, moha, mana, misriya, eita, sadhi. Kilidari ne lehijan bito nejaar. Da lupo bhyoda wa. Ari lupa dupadu bhebhada bhe wen wen. Bhebhada bhe bhyo bhyo. Ayunne dhwara daite khama. Daya yin loba bhita yin dhudubhe. Madaya lo majina yin dhoda bhita dhudubhe. Kāma-gongo yāshīpū ātūtālē dūdūpē. Yau-jā-mai-mā pūkūtātāvā sītēlū māyūnē dējī-gātālē dūdūpē. Dīkhānāyē dhūkātēsāgu madīrē avaisā pūnālē dūdūpē. Pātā-yītā-dūpātū pālūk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 
आयों गामों को लोजी ने टना आये, अरे आयों को याँ आठों दे, देखा राय, स्वेलने, अदाशी जलो स्वेलन आये, डेडी शीजे तका डेडी स्वेलन आये, कामा बो स्वेलन आये, अजी बो स्वेलन आये सुरे, अरे स्वेलने यारो शीजाये डूडूए, ये बात आवें द्वामी में, तका या सुरे योना डोगा दे साइलु मधी बने ยาวจาไม่มาลูกมาอยู่ซวยเดดิจิอุบาดาดูดูเว้ยเผ่บาดาวินทวามีมีกามกงมาลูจินาแลตะแม่ดาแลอดูดูเว้ยอุบาดาซวยนี่กามกงกาวเนี่ยดิอะเส้นอะนันยะดาดิด้วยดิอาวกามกงกาวเนี่ยนิดแต่เดใจ้เดอดูดูเว้ยเผ่บาดาวินพี่ๆกามกงขันษาเลยบาดาราก้วยปะบีเนี่ยกามกงขันษาดาญีดูเลย บาดาราก้วยปะบีเมดิฐิกัดตายินดูเดบาดาราก้วยปะบีเนี่ยอมันตยาก็ไม่ตีตายินดูเดดูโพธะบาดาวินนี่แหละวิสัญญามาบ่วิสัญญาผุ่งตายินอมันตยาไม่ตีอยู่เว้ยไอ้ลูกอุปาทานเตยานี่เนี่ยซวยตาแล้วดูเด้
Aido ari kile dari ka ni do sei ka nyin nyu ni de nyin nwa ni de nyip pe ni de bo ai twa chao di kile da de ya de ko ma ji ma chho yin sei ma tan shin yin ti yaok the le sin ye de na yaok paung le sin ye de di de bo paung di de bo sin ye de yani aku corona bain na ne quarantine cha de pogo de ti yaok the niya sin ye ni ဒီကွာရတိုင်းနေရာမထွက်ရဘူးဒီကရေရနေမချွေရဘူးကိုလူနဲ့မတွေ့ရဘူးဟိုမကန်ရဘူးဆင်းရဲနေအဲ့လိုဆင်းရဲတာကခရစ်ယာန်ဘာသာဝင်လဲအဲ့ဒီလိုကွာရတိုင်းနေရောက်ဆင်းမှာဟိန္ဒူဘာသာဝင်လဲဆင်းရဲမယ်ဗုဒ္ဓဘာသာဝင်လဲဆင်းရဲမယ်အစ္စလာမ်ဘာသာဝင်လဲဆင်းရဲမယ်ဂျူးဘာသာဝင်လဲဆင်းရဲမယ်ဆင်းရဲတာညင်တူတယ်နော်အရာတွေသွားတူတယ်အအောင်ကောင်းကောင်းခံစားတာညင်တူတယ်အတ္တလို့နော
Kilidari, Sema, Ho, Gani, the Cajero, Arisidia, Madan Shimu, Ninuni, Idaja, Doga, Bridua, Mini Dog, Taja Kaja, Pianya Sanya, Nine Luanda, Shonelua, Magina, Biandolan, Biansinye, I Luna, Kavajima, Yene Chindi, Penia, Bedi Dama, Ninjan is Ramshibu, Paga, Maninjan, Alesu, City, Arisidi, Baja, Maninjan, Alesu, Kilida. I do young Ari City, Dan Shin Dua, Ari Kili Dariku, Jo Dua, Chute, Ni Bebo, Payabunare, Say Dan Shinan, Namusibare, Tila Widow Dine, Kayangan Wazigan, Agudo Diaruma, Dan Shinjan, Say Da Widow Dine, Nira Diane, Raga, Visa Domna Dari, Kuashin Mune, Santan Shinjan, Dani Abi Pyomazu, Tila Ne. Sidan Shinjin, the Mardine Sidan Shinjin. Ara Nasin Shonan the Martin Hara Diabom, Lakana, Lumane, Boabido, Gili Dago, Toda Padi Mega, Dedine, Wizidiza, Gili Dago, a bee beta, Chimbin, Tan Shinjin. Takara Mi Mega, Kamaraga, Yavara Gilida, Alasago, Beta Chimshin, Sidan Shinjin. Anaga Mi Mega, Kamaraga. Yavara Doda, a new diaba, Majan, Beda Champion, Nashino, Winning Pisigin. A Radamajara, Waza, Niverna, Gilidane, the Gua, Gilida, Tong Ayago, a bee by Nashino, Tanshinzi, Jimpin, Sigli, Nashino, Winning of Chitwa. And a Nashino, Winning Dosura, Vale, Lumi. Two Gorama, Piaga, Nashino, Winning of Ave. Yasovia. A jingle lineare Aria Yahanda Riale, Danshino winning no rivave Janagara may like Danshimare Ari de Sene Duino, Tila alike, Tamari alike, Danshino winning in Pijava. Ada Buddha Vada Sura, Valelu, Mayin, Danshino winning Piao. Go seco, Danshin on Bude Bada. Nanshino, when you pee on beauty, Bada, look, join, the Jabon family. Bada, the charging move. Sigo, Nanshion, look. I do, do Payaga. Nanshino, when you pee on. Nanshinzi mean, knee be mess here. Knee be the Jesusi. Arago bear, Yalu come. Tada now without Daya. Toga breedy one and the Madig Maya. Toga breedy one, me dog, who sui long yai. A good cavalo. Father Winnie, Miu Mura, Badari, Quaja Javine. Toga, me, Tony, my dear. Toga, me, ya. Show my daughter, Mahuba, who say my daughter. Father got the charm, me daughter got the charge about it. Mimi say, Glima, me, Tony, Dago. Mita people. Mita de Megan Shiba, Ajindia people. Ari dwe, do Payabu Nara. Now ma Chanda Yame. Now ma Ninja Yame. Ari lu now ma Sude Payamu Bau. A kube Ma Payaga. Beta seed, Jichu seed. Megan Shiba, Sinigu. A cool gin don't mess with him, then did he go, Chechime,
अजूबे बारे रे नंबुआ मो बाबू रे तुम्हें आगोजे आमलो बाबू रे गजू गोमा मियो गोजे आले मलो बाबू रे यह सब यागा तो मागं यह सब याई तभी यहाँ ना बागा तो मागं तीलादरी ढंबरी दरना नमाना थी को बाइंचें ठारे को जेंट यागा दालिं को अटवे आगो यावे रे तो बोड़ा बाजा का तुम्हें आगुरा मोहु तो गोशिं पांचिं शिंगु आगुरा मोहु को ये सीखे मा गई नी रे सीखो मतं शिंग निन्यू आं बियु नी रे किले दारी हो सीखे मा शिजे मैं सीट दे जान सीट दे डे ने जीचो जा को जी को चो को मी को दाइं नांशिं ना वो निं पी बिरो तोगा बड़ी डे वा मी डे चोमे इतोगा मी गोलो ठाड़ा तो भय भरुआ माला ठेरा ना मू। दोगा डोमना दाना आठ एक माया वो दोगा रे यागों को दोगा से दोगा को मार को भेजूरी चाला रे कामा मोरे जादे अदेशुमा वो दोगा ऐलो को दोगा पिला रे का से जमा डोमना दारी पिला तो नो नो आप ही आ लीजिए नो आमा ही आ लीजिए डिबो आमा दुया लीजिए लो कोरोना भाई ने मगा दे बोगवारे गामा दूध दे आलीजिंग गामा सिचुआ लीजिंग नो गामा अला असो चाय लीजिंग गामा किंसाप्शी आलीजिंग ने लीजिंग निठानी आवे ये अरे भाई ना कोई तम्यूरे चालू में आओ टीजो खाना गिलीदा खाना रे आई पोरी आई भाई ना रे दाफो लूरे सुरा डू बोड़ा बोड़ा बनी डाब तो गाबड़ी रिवा चोंगी मु डोका डोमना दा कोई बेमानी सही बेमानी मा सिंहे जी मा चोपूरे आ भैया का ओंफा सुबी मा भी बूरे आले आजी आचो के यारे अरे निया आ लीडिंग चीने कबाड़े दे यिनी के यारे आ तो ने चीने नी लोजिये मेनु युजा मलोजिये नीजा आ भैया मा आ भैया आ गोगे अच्छा बादा मोया अच्छा भैया गुगो या मगुगो या उल्लू तो कोमा में भी होगू आमा रबा अच्छा भैया मशीले में भी होगू ना आले आमी आजी आबा आचो के यारे अगरो आमी रे देवी जी रे जो भी जो दामे बोरे दामे खाना भैराजी आमे यारो हु ठी खाना भैराजी मछी जोड़े बोवा शो सोया आदिग्राजा नहीं बांग आमी माँ भी वाबी ठावरा निंजा भी बेरो बेरो मा ढोका ढोमना दारी मशीरो भू अरे आ नीलो जी जी मालू वेरा वेशी जावा अधिनारा मा गोव कहीना मा बावा हु आ आयु आ बादालू मेज़ वेशी होना तो खूमा मा बावा हु न्याया दा अधिक माया तोड़ा पड़ी में रिया में रागामी में नागामी में रात में सुरे अरिया में यानी या बोले आप या पुना रे दोखा डोमना दा गुड़ोगा से दोखा री मा चोंगी मो मेनो से जितना शिनो वोंगी पिपो आप या मेनो डे नी भी बो पुना रा आप डे मोकु मेनो डे पुना रा नहीं बाना तीसी क्रिया क्रिया या खाना जाते यही ने ठावरा सुरे चांदा या बोले अरे लो बोली बोली भैया का बीबी में तो बोला बादा हुए ने अरागु मुदी बाबू भैया भैया वे दिलो वे दी है तो भैया वे दी है तो भैया का भाजा बोल ना रहा ले सुरा मुदी ऐ तो जाऊँ को भैया ले मुदी तुम्हें भैया ले मुदी वो मुदी बाब मुदी फिजा रो ब्यादनारी टेजा अरे बोला बादा हुए ने तुम्हें भैया मारा मना को लूँ बाबू को भैया माना को भैया माने अदाई तीबो को भैया का अजीयो कामु बोला रामो बने दो अड्वे मस्यावंडिया का तू सेबिन्या देना रे सुरा तू मिदाजु चामा बोटे तू देना रामो भू को टाइम तू बिदारी अड्वे चौंया जाया डावन ठाने नियमा तू इरे टाइम तू बिदारी योगा को कुबेरो तू मिया देना रा अकुले कोरमा बोला का रीतिं चीने कबाड़ दें अकुलो मीठा डे सी जीजू डे सी बीबू डे
人家把人民的皮给呀，皮嘞，看见了，脚呢，我都这旮旯买的，我比手板脚呢嘞，都包扎巴扎我呢个泥巴，有钱有没有钱的，没说皮阿个咯，那边我不然地方就打比，嗯，都这旮旯买的呀，皮阿爷，几块钱，皮阿爷，几株树啦，阿里几株的，买个一把金的阿里个泥巴呀。 都咱阿罗里个，不要那个把罗里，这是阿罗里阿妹，现在阿罗几个，这生这生贪婪，咱阿罗里当几笔，都不要当几多笔。哥个，弟弟阿哥，金钱马大林，阿臭马大林，哥几哥弟弟恰恰缺马大林，哥米哥弟弟恰恰淡马大林，阿罗马，反正罗多笔呢，对面没罗铺。 反正路路对面么路着，比了么比不？我也看到那对呀欧么啦，会看到那对呀欧么啦，哪看到那对呀欧么啦，北大看到那对呀欧么啦，路看到太平欧么啦对呀欧么啦，那看到皮皮对呀欧么啦，对呀欧么啦的对面看到都对呀着，垃圾怎么碰着？挨着叫，都是干什么的？反正叫父母路。 白云那点交些高呢，还得小弟啊，大姐来吧，那是点钱。哎，过多个别的干嘛？谁他妈张龙龙生意比较，少的呀，没有出错，闹些，你的，给你打白云那股打破路啊嘞。哎，都讲我这个，马不离你边，那哪一没老没变，那哪一能老没变？ 没老没病没病的是吧？在人在的，老没病。我人我不如把表表，俺把老年的是吧？过过地，俺也老个不老，但无锡的是吧？过地，我人过人地里的，过过过地不会落下的。明明也有一家个，这个什么的，金家，过路没压着，盖路没压着的。 生意中啊，金家中皮带钱嘛，强中强大中皮肤，体育界呢啊，底下边里的说的，过夜谁在那过地吧的，阿里一桌叫无人阿拉过无人慢慢弄吧。我老没病没回那这路哪拉过，头个看病底下就买的，所以对着我都看的对那路啦，身上阿没。 等人家讲嘛的时候，比小那个地看那个一大桌，努路啦，他来提身上。俺这乌镇那个讲讲比较比较，对着来讲讲你对面所以嘛，哪里咯？乌镇来嘛比较好滴滴啊。俺这乌镇那些嘛，看哪一头靠，下阳比较，谁他妈张龙龙皮的多大？谁的弟弟给你打着个，啥啥的，真拿那么厉害的啥？阿拉个。 马哈布林呢？江边比较跑跳比较，没那大的。最多嘞，金家对嘛？马哈布林这位的呢？最多这位的呢？偏大那大老西吧？嗯，底下啥讲到讲，你讲讲讲慢慢的，这位的呢？我嘛啥呢？嘛到呢？嘛起嘛啥？俺也别的这位的呢？这样咱们位的呢？马哈布林这样咱们位呢？没地方。到嘞，我先弄到吧。 拉金拉，拉金尼，俺是拉的不够的，对拉着西亚没，没生意是也无，俺的医院间呢，我先底下讲了，这句话了表达不？马哈布林杰嘛，底下也嘛啦，马哈布林杰也没路，外地的那嘛西的嘞路，这路没家边的。 伢说：“别呀嘞，马哈不灵，没见阿不路，外地的那嘛嘛嘞，没好大话乎。”哎，挨着，大理表路线，龙江红嘛嘞。我人阿把路内的是啥？第一个个地不路话嘞。挨着，你的母娘姐姐，你的娘妈姐姐，你的小伢子姐姐，都看到了，瞧破了。过头看，大理把边上嘛，旁边那看嘛。 阿里头家呢，现在多么那大的巧铺，阿里谁嘛生意乱么的阿里巧铺，阿里那巧铺啊咯，无人也，以为这个阿里帮人的苦个，
Daga Barana Mahu Babulu Shanule Dagu Dawami. Dudo Heaho did the Nau Didi Chaja Jiba. Token Ri Jobi Diyayare Sude Ariya Sura Mishibu. Yazwa Biaga Token Ri Jobi Jude Ariya Shiva Lu Maho, Dodole. อุปสินิยปกวิปสินิยปกฤจาระบวบวกปารมีอะริโลโทขิงฤจออองปารมีฤศีลตันออง Oh, pardon me, Piagaroa. Did you talk into the jobo? Sani dila, tamatari, miagi, pardon me, Piga, bibabi. E janagaro, was in a who da than ane. Dikine dika, dijin shida, where Pua valime. I don't do boda bada when eh? Go, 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 me gon tole ba. Madi, the jins in yema, say chaya villa. เตจินเตยามาซีเยมุชุจองงาสิกชายาบีลาลุดากูราปรานะมีบามีดิยอกีมะซูงาเยเตจินดิฉันดาซวาเตจินอามะขานัยเยลาลุดากวกกูมีบากวกกูมีลุอามะขานัยเนซูยิงอุซินุสิลาบุมุโลบาอุซินุกาเตจินซินเยมาลุพุอะริอะด้วยเปยยวยเจเปปะบาเด เสียสักครั้งหนึ่งจริงอ่ะที่จริงสิ่งนี้มันก็ลบไปแล้วสิ่งที่อื่นอุจินยิ่งตาลาจิมุมลบออกอืมไอ้เรื่องจังทุบกระดาษวันนี้กูอุจินนิกงอาพิ่งแต่ยังหัวใจลูกอะไรก็ได้ที่ขานาไวรัสกิริตาไวรัสที่ขานาจีก็ตั้งไม่ขานาที่ขานานั้นมาชี้เจ้าบ้าโดดาดีที่จันทนาจันนี่ก็ เดี๋ยวยังลองใหญ่ไม่กี่ลีตาไปนั่นสิที่ประตูมาลุลุ่มลุ่มอ่อนพิลุพิจารณ์มีมีสิบุเอ้ยง่ายน่าสงอาชีพน่าสงเนี่ยน่าสงด้วยจังหวะเดี๋ยวยังสิ่งเบียดหน้ากูมาเดี๋ยวมีเลวมุยาบุอ่ะด้วยเสียกองเสียจ้าวาลุใจตรงมาเลย มีมีด้วยเตจินสิ่งเอามาสิชาบุไปไปไหนไหนนี่กองปีไหนเนี่ยเสียกองชาบาลุอุจินใจตรงมาเลยอุจินสีมาลาจิมาลดเดลุมาสูรุบาบุที่ดูการยิ่งขันวิโรตยามยาบาลุมาพิโยนัยมุสิงถูกกามขันมันเนี่ยเดียร์ยาเรนี่อะไรตัวจาบาลุใจตรงมาเลยทุกตัวเลยเบ้ตีเมชิงตัดเดวิรนาปิ่นทางมุเนี่ย หาระเบียมุอากงเมมุเรตบ่กูรอเลวมุไม่ยาเลวมุยาเอาตีจาเรนียาบูรออาทุลัวบาเรอะไรจำมุลูยามานุนังเงินุนังเงินดากบาดูกบาดาบังตุโรกาวนุดีกบาดูกบาดาบังนุดีมาพิมันนี่เบสีเบสยาโอมามัดดานัยเนี่ย มาเกยไหนเนี่ยมากาเกยไหนเนี่ยตีจินสิงเย่ที่ขานากูจีไปราจีกะตามมาสิ่งกูลองยัยเด็กกิริตาไปราจีมาดีเกยเนี่ยลุ่นยี่อองเกยดีไหนยาบาดีอาทุกไหนยาบาดีกงตรี